ဘာဇီလိုနာတဲ့ဥက္ကရာလာပေါ်တာဟာအက်ကလစီကိုပွဲစဉ်မှာရီယက်တင်ကိုအရင်နေပြီနော်ဒီဝဲကိုကင်သွယ်ခဲ့တဲ့ဒိုင်းလူကြီးတွေနဲ့သူတို့ရဲ့အဝေလေကမ်းမှာထိတိုက်တွေ့ခဲ့တယ်လို့သိရပါတယ်ဒီရစီရဲ့ပထမဆုံးအက်ကလစီကိုပွဲစဉ်အဖြစ်ဘာနီဗျူးမှာကစားခဲ့တဲ့ဒီပွဲမှာရီယက်တင်က၃ဂိုးတကိုးနဲ့အနိုင်ရခဲ့တာပါဒီပွဲအနိုင်ကြောင်းရီယက်တင်ဟာလာလီဂါမပေးစရာကို၃မှတ်အတားနဲ့ဦးဆောင်နိုင်ခဲ့တာဖြစ်ပါတယ်ဘာဇီလိုနာအသင်းဥက္ကရာလာပေါ်တာကဒီဝဲမှာကင်သွယ်ခဲ့တဲ့ဒိုင်းလူကြီးတွေရဲ့စွမ်းဆောင်ရည်ကိုအလွန်စိတ်ပြတ်နေကြကြောင်းပေါ်ပြီးမှာသူတို့စီသွားပြီးတိုက်ရိုက်တွေ့ဆုံခဲ့တာလည်းဖြစ်ပါတယ်။ဒိုင်းလူကြီးတွေရဲ့ပွဲစဉ်ပြီးအစီရင်ခံစာမှာလာဘော်တာဟာသူတို့ရဲ့အဝတ်လည်ခံတွေကိုရရှိလာခဲ့ပြီးပွဲစဉ်အတွင်းအခြေအနေတချို့နဲ့ပတ်သက်လို့ဖြည့်ချင်းချက်ပေးဖို့တခါတလေလည်းတောင်းဆိုခဲ့တယ်လို့ဖော်ပြခဲ့ပါတယ်။ဒီပွဲမှာဘာစီလိုနာသင်းကကစားသမား9ဦးနဲ့နီပြအဖွဲ့ဝင်2ဦးအဝါကပ်ပြတ်သားခံခဲ့ရတာပါ။အင်တာမီလန်သင်းကိုအရင်နေခဲ့တဲ့ပွဲစဉ်ကလေးကဒိုင်းလူကြီးရဲ့ဆုံးဖြတ်ချက်တွေကိုထောက်ပြခဲ့တဲ့ဘာစီလိုနာနီပြတ်စာပြီးဟာဒီစချိန်မှာတော့မှတ်ချက်ပေးခြင်းမရှိခဲ့ပါဘူး။စာပြီးကတခါတည်းဆိုရတဲ့လမ်းကြောင်းပေါ်မှာကိုကိုကိုတွေ့ရပေမဲ့ကာကောင်းတာကဒါကသုံးမှတ်ပါပဲကျွန်တော်တို့စူးစမ်းခဲ့တယ်လို့ယုံကြည်မှုကိုလည်းပြသခဲ့ပါတယ်လာလီဂါပြိုင်ပွဲရဲ့ထိပ်သုံးနေရာမှာဆက်ရှိဖို့အခွင့်အရေးကောင်းတစ်ခုကဖြစ်မလာခဲ့ပါဘူးကျွန်တော်တို့ထိပ်သုံးရောက်နေတဲ့အချိန်မှာဒါကိုအခွင့်အရေးမယူနိုင်ခဲ့ပါဘူးမက်ထရစ်ရဲ့ခံစစ်ပိုင်ကကောင်းမွန်ခဲ့ပြီးကျွန်တော်တို့ကဘာမှမလုပ်နိုင်ခဲ့ဘူးလို့ပြောခဲ့ပါတယ်ဘာစီလိုနာအသင်းဟာလာမယ့်ရက်ပိုင်းတွေအတွင်းမှာလာလီဂါပွဲစဉ်တွေအဖြစ်ဗီလာရီရဲ့ဘီဘာအူတို့နဲ့ရှင်နေရမှာဖြစ်ပြီးအော်တိုဘာလ26ရက်မှာတော့ချန်ပီယံလိဂ်အရေးကြီးပွဲစဉ်အဖြစ်ဘိုင်ယန်မြူးနစ်အတင်းနဲ့ရှင်ပြန်ရမှာဖြစ်ပါတယ်